ตานาระตะเกเรณะท่องงาอย่าลีเซตะคุณนี่ก็จะตะเกเรท่องต้องอย่างงาเซโกกุนี่หนุยอุจุเนโอลาพี่จองโกเยนี่นี่เลยเรื่องจะไรจังจะไรจังอยู่อาชีพจะเป็นเจ้าเส้นจังใจหน่อยเสร็จต้องเจียงเนี่ยจิ้มปะอาตอธรรมนุปัตตนาตะดิปะทานเสร็จสังเตียนอลุเปิ้ลหน่อยพอจะอาตอเตมินทิสิกขินบวยอลุเปิ้ลเตียรอเรไปหนุเตียรเจ้าจะสระเตมินทิสิกขินนี่เลยตะบ่ป่าวทุกทีนี่เตียนล่ะเตียนเตมินทิสิกขินอะล่ะ เตมินิสิกขินเตระตะบะปะทุกขินิเตชินละเตชินเตมินิสิกขินอะระเตมินิสิกขินบวยไอเตมินิสิกขินบวยเตียะกูมหอมีมนามีเตียะปัจฉินเจตมุตะเสยเนี่ยต้องละกะโถฏาตัพพะญิญเนี่ยสอพะยาชินกุรเมจีโกอะเสยเนี่ยเลบะพะยาชิโกพินสิโคจินอยู่ละอ๋อเมนะตุกะกะกายังกะมะดุระวะระตะโรปิตังอะมิตะคุณะกะนะดารังจะตะบะละมะดุละวนดิเมนะตุกะกะกายังกะนะลุชิชิพุทธาตุเมสีวะปิติยังสินละอ๋อ เตียนสาตะเวกวยงาจิงเกรโรเนชูเจวนยุกิสนองวาเวทะตองมรุระวระตรอปิตังตายาจุมิณิตินาเวมยะตองอตันนะนิปิสนองวาเวทะตองอะมิตาคุณะกนาดารังเอติบาเมตะโพดอลิติตาลุฐิตาลีฆะอะเปยสาทุกระสะภะตาติญจากัสสะกนันตะโตมะมะอะมะเยนายมะจานายมะนัยยะจีตระยายะโตเกหุเปียวสุบ้องติเนียะละผิดองเวทะตอง ตถาคตอารัจฉะญาณโสภะสัมมะคะเนทุจาละบะปิสนังวาเวทะตองอตุลังตรีระโกธรรมะกองโตนายบงยุวิตุมะฉิตาอตุลยะจิตุกองตุมะฉิยุอัญญะเสนียะต้องโลกะโตดามะสวะเปยาโกอังตุโรตุญะลุนินะโตเจนะอัญโยบะยะตะมิโดติวันเดวนามิโกนุณะลุงตมะเปียงเปาะมังกุสิยะยิกะโรญะโนโกติยุเสโกไนบะอิสินเปีย เมยังเตียหอบกอเตียนาบกขอโทษตะมอกอจุนุฑโตติมนเตวนามะกุณุณะลุงตมะเปียงเปาะมังกุลิยอยิกะร้อมญาณโนโกลิยเลชิโกอุ่นไหนจะบากออิสินเพียตาเตยาเตยานามินะเตมินิสิกขินบวยเข้าไปล่ะ เอ้อกูอ่ะเตียกูตีถามมาวัยนี้ไม่ได้ตัดดิเตมิ้นဆိုတာကိုယ့်ရဲ့ဉာဏ်သူလားမိတ်ဆွေလားဉာဏ်သူကိုယ့်ကိုအဲ့ဒါအတိတ်တတ်တာဘသူကတတ်တာလဲသိမင်းပါဗျာဉာဏ်သူကိုယ့်ကိုအဲ့ဒါအတိတ်တတ်တာဘသူကတတ်တာလဲသိမင်းပါဗျာသိမင်းကတော့မိမိတို့ကပြုံးပြုံးရှည်ရှည်နဲ့ပဲအသက်ခံတော့မယ်ပေါ့လေဘယ်လိုအသက်ခံမှာလဲသိမင်းကတို့သိမင်းအသက်ခံတော့မှာအဲ့ဒါသိမင်းကိုကိုယ့်ကပြန်ပြီးတော့
Arabada asa shivya dharita yu jula atu la java gono. Yaga juza vero atu kaini. Juza vero zhagabyo kainala. Juza e kainala. Juza sa kainala. Palo kainala. Atu suraga. Arabonyu. Kiri dama guru yane sikhena loko. Habila. Juza atu lubyora da. Jinyin yora amanega da dimine sikhena lubyori da. ဘာနဲ့စိတ်ချင်းခိုင်းတာဘုရင်เนี่ยမခင်းညီဘူးပါလေစက်စင်ပြေးရှင်တယ်ပေါ့ဟုတ်လားအာရဗဒအစရှိပြတတိထားပြီကျိုးသားအထုလာကြပါကုန်တော့နေကမတအပြင်းမှာစေအသွားပြအောင်အတဲ့ကြကိုနောက်မဆိုပဲအထုလာကြပါကုန်တော့အပြင်းစက်ကြီးပြက်သွားအောင်အထုရမေးဘယ်လိုနတ်ကြီးချောက်တာကိုအစိုးရတဲ့တရားမင်းကြီးဆိုတာမရှိဘူးလားရှိပါပါဘုရား ဦးဒီနေနဲ့အဲ့တုတိမနဲ့အပြင်းပြိုင်လာဘုရားဘုရားပို့ပြင်းတယ်လို့တုတိမကတိတ်ပြီးတော့ပြင်းတာပြင်းတော့တရားမင်းကတုတိမခေါ်ပြီးတော့ပြောတယ်တုတိမအနောက်တန်အဝိုင်းမှန်ဒုက္ခရတ္တရာတိခေတိတုတိမတတ္တာကိစ္စယေမင်းစတတ်သေးပါပါတရားတုတိမသင်သိကျင်းတာငါတရားမင်းဖြစ်တယ်ဆိုတာပြင်းကြီးကြီးနဲ့ဖြစ်လာတာမဟုတ်ဘူးတဲ့ဟိုလူပြည်ထဏလူလောကတော်ကငါသိ တခါတကူကောင်းမှုကလည်းငါလုပ်ရတာဒါနေတာတွေငါလုပ်ခဲ့တယ်ဆိုကုသိုလ်တွေသူကပြောပြအဲ့လိုကျိုးစားတဲ့လက်ခဲလုံးကအခုလိုတရားမင်းလာဖြစ်တာတခါတရားမင်းဒီတရားနဲ့ပြရောက်လာပြန်တော့လည်းပဲတခါတည်းအသူရာတွေကဓမ္မတက်နေလို့အသူရာတွေနဲ့ငါတခါစစ်ခင်းရသေးတယ်အဲလူပြင်းမှလည်းငါဒီကိုကိလေသာမှာကိုရုံးရနဲ့စစ်ခင်းပြတော့မှကုသိုလ်ကောင်းမှုကနေပြုတ်ပြီးတော့မှတရားပြရောက်လာပြန်တော့တခါအသူရာတွေနဲ့တခါစစ
ဘယ်လိုလှုပ်ပစ်လိုက်တာလဲသေမင်းကလှုပ်ပစ်လိုက်တဲ့အဲ့ဒါသေမင်းစစ်တာယောဂတက်နဲ့လှုပ်တယ်ပထမယောဂတက်နဲ့လုံးလဲလှုပ်လိုက်တော့အဲ့ဒါငကုဏ္ဏဘုရားရှိခိုးနေကြပုဂ္ဂိုလ်ဘုရားရှိခိုးအောင်မလားမရှိဘူးရှင်မခိုးတော့ဘူးသေမင်းကလှုပ်ပစ်လိုက်တာနေရှင်မခိုးနဲ့ညီမကောင်းဘူးဟုတ်ပြီလားမှန်ပါဘူးအေးအဲ့ဒါကိလေသာစစ်တာနဲ့ချက်လို့တဲ့ကိလေသာစစ်တာကအချောင်ခိုးခြင်းနဲ့ဟောညီမကောင်းဘူးဘုရားရှိခိုးလို့မဖြစ်ဘူးပေါ့လိုက်ဆံမယ်ပေါ့ဟုတ်ပြီလားအဲ့တော့ဘုရားရှိခိုးတာတွေလှုပ်သေးလားမလှုပ်တော့ဘူးအဲ့ဒီအချိန်ကသေမင်းကတတ်ချက်တဲ့ငကူကကုသိုလ်တွေလည်းတတိမရတော့ငါကကုသိုလ်အစ်တလည်းမရဘူးဆိုတော့သေတော့အပေမသွားဘူးလားသွားပါဘူးဗျာသွားမှာသေမင်းကအဲ့ဒီလိုကြိုက်ချင်အဲ့ဒါကိုကသေမင်းကိုလည်းမသိဘူးသေမင်းစစ်တာကိုလည်းမသိဘူးသေမင်းကကိုလာပြတဲ့အချိန်ကဖျားယောင်းနေတာလည်းမသိဘူးဆိုရင်ကဲဒီတိုင်းသေမင်းတော့ကိုပါရရင်မရှုံးဘူးလားရှုံးပါဗျာနည်းနည်းရှုံးတာမဟုတ်ဘူးအကြီးကျယ်ရှုံးနေတော့သွားပါဘူးဗျာဒါကြောင့်မေဇနာကြည့်ကြည့်ငယ်ငယ်ရွယ်ရွယ်လတ်လတ်များများယူတတ်တော်ဆုံးဩမချင်းအကုန်နဲ့တမိသေးမင်းပြီဤဒေနာတထမယကိရိတာခောစစ်တီတော်ရမက်တီကိုသူကယောဂတက်နဲ့ဆက်လက်တဲ့ယောဂကလည်းပဲအမျိုးမျိုးမလာဘူးလားဟာယောဂအမျိုးမျိုးနဲ့ယောဂတစ်မျိုးမျိုးဖြစ်တယ်ဆိုတဲ့ကဘာမှပြောနေသေးမင်းကတော့ငါ့ကိုခေါ်ဖို့ရစစ်တပ်ထွက်လိုက်ပြီနတ်ကနေပြီးတော့လောဘတက်ဒေါသတက်မောဟတက်မထိုင်လာအောင်မေအဲ့ဒါကိုယ်တို့တွေရှော့လိုက်တယ်ဆိုတော့အဲ့ဒါသေမင်းအလိုမပါသွားဘူးလားအမှန်ကယောဂဖြစ်လေတရားကိုကြိုးစားလေယောဂဖြစ်လေကုသိုလ်ကိုကြိုးစားလေကြိုးစားမှလားယောဂဖြစ်လို့ဆိုတော့ကုသိုလ်တွေရှော့လိုက်ရမှာလားကုသိုလ်ကကုသိုလ်ပါဗျာအဲ့တော့ကြိုးစားလို့လားကြိုးစားပါဗျာအမလေးခေါင်းလေးကြိုက်ချတာမှသူတို့မကြိုးစားတော့ဘူးအခုလေကမင်းကြီးတို့အောင်ရှိပါသေးလားအခုမရှိနေမှရှင်းသေးလားယဟန်ဒီမှာယဟန်ဒီလားမရှိထားဘူးလားရှိပါပါဗျာဆရာတော်ကနေသိပေးတယ်ပေါ့ဒီသေးကအစာလေးခံစားရမယ်ဆိုတဲ့နဲ့လောက်တယ်နေခဲ့ပါလေစားပါစားပါအော်မစားပါလေတကီလာကစားကောင်းတယ်ဆိုစားထည့်လိုက်တာပဲကွာအဲ့တော့ပေမစ်စစ်တာအမလေးအဲ့ဒါလှည့်တာအစားခံစားရတဲ့ဆိုတော့စားလိုက်တဲ့အချိန်ကကျတော့ဒီလာနာကိုဘုရားကခွင့်ပြုလားမခွင့်ပြုဘူးအဲ့ဒါဒီလာမပြတ်သွားဘူးလားပြတ်သွားပါဗျာဒီလာပြတ်သွားပြင်မယ်ဆိုလို့ရှိရင်ရေတရိတ်ကံပြိတာအတူတကယ်အပယ်လေးပုံတပုံပုံပေမစ်ကတက်လက်သက်သေးတဲ့အပယ်လဲချအောင်မယ်ပြီးတော့ပေမစ်ကျေးဇူးတင်မှမကောင်းလားဒီလိုနေကျေးဇူးတင်နေရှစ်ခုံးနေတယ်ပေမစ်ကဟုတ်ကဲ့လားတိုက်ရမှာလားသူ့ကိုကျေးဇူးတရားမှာလားတရားဘုရားကမေဇုနာကြည့်ကြည့်ငယ်ငယ်ရွယ်ရွယ်လတ်လတ်များများသတ္တဝါဆိုအောင်မချင်းအကုန်နိဒမိသေမင်းဘင်းဤဒေနာတထမယကိလေသာဆဲ့ဤကိတိတော်ရမက်တေကိုဒုနာတာမဲ့လေးအောက်တဲ့အမြောက်ဆက်ခြင်းဖြောက်ဖြဲနင်းချေအတင်းမွေလေးနင်းချေခါအတွက်အလားပြောင်းနှိပ်ဆက်ဖြစ်စီလိုက်ကြကုန်ညာတည်းတက်ရမယ်တင်းမင်းကိုစစ်ခင်းရမယ်လို့မမိတ်ကြဘူးလားမိတ်ကြပါဘူးမိတ်နာကမုံမုံညက်ညက်ကြေအောင်ကိုဖြည့်စစ်ပြရမယ်လေဟုတ်ပြီလားမှန်ပါဗျာတင်းမင်းကိုနိုင်မှနိဗ္ဗာန်ရောက်မယ်တင်းမင်းမနိုင်လို့ရှိရင်ပေရွာရောက်မယ်ဥသိနေရပေရွာရောက်ချင်တယ်လားနိဗ္ဗာန်ရောက်ချင်တယ်လားနိဗ္ဗာန်ရောက်ချင်တာပါဗျာခုကြီးကြီးကျယ်ကျယ်နိဗ္ဗာန်ရောက်တယ်ဆက်နိုင်မယ်တော့ရောက်ပါလားမရောက်ပါဘူးမရောက်ဘူးအမလေးဒီတားလို့နိုင်ရလို့မရောက်ဘူးနော်ခဏခဏလာနိုင်တယ်လားကတော့တရားစစ်တိုင်းနေတာလားစစ်တိုင်းနေတာနိုင်တယ်ဆိုရင်တော့တေမင်းကဘာကြမှတ်ပြီးတော့အဲ့တော့တေမင်းစခင်ရမှာဆိုတေမင်းဆိုတာဘယ်သူမှမသိဘဲနဲ့ကဲသူ့ထိအောင်မှောင်ပြစ်လို့ခတ်လို့ရမှာရမှာပါဘူးငါကတေမင်းနဲ့မညီဘူးတိုက်တာသေးပြီဆိုတော့ရမှာရပါဘူးညီဘူးနဲ့ဘယ်သာပြစ်နေသားမှာဟုတ်ကဲ့လားဆိုတေမင်းဆိုတာတေမင်းဆိုတာဘယ်သူပါမှန်စွာသိလို့လပါသည်မှန်သေမင်းဆိုတာသေသူပါမှန်စွာသိလို့လပါသည်ဆိုရမှာသေမင်းဆိုတသေမင်းနဲ့သခင်ရမယ်သေမင်းနဲ့သခင်ရမယ်လို့ဘုရားကခဏခဏမဟောဘူးလားဟုတ်ပါဘူးဗျာသေမင်းကိုမမြင်သေမင်းကိုမနိုင်လို့ရှိရင်တော့သေရမယ်သေမင်းကိုနိုင်မှနိဗ္ဗာန်ရောက်မယ်လို့အဲ့လိုဘုရားကခဏခဏဟောနေတော့ယဟန်ငယ်တစ်ပါးကမြတ်စွာဘုရားသွားလျှောက်တယ်မြတ်စွာဘုရားမြတ်စွာဘုရားကသေမင်းစစ်ထိုးရမယ်သေမင်းစစ်ထိုးရမယ်သေမင်းနဲ့သခင်ရမယ်သခင်ရမယ်လို့ခဏခဏဟောနေပါတယ်ဘုရားတပည့်တော်သေမင်းဆိုတာမသိပါဘုရားသေမင်းမှမသိဘဲနဲ့ပဲလို့သေမင်းနဲ့သခင်ရပါမလဲဘုရားကြည်ဒီယဟန်တော်လည်းမတော်ဘူးလားမတော်ပါဘူးဗျာတော်ရေဥဒိနေတေမင်းနဲ့စကြရမှာဆိုလို့ငုံနားထောင်နေတာပဲမေးလားမမေးဘူးမမေးဘဲနဲ့ဘယ်လို့စကြရတာမသိဘဲနဲ့ကဲမလို့ချောက်တော်ရအားရဥဒိဟိုဥဒိရတော်ရေ
နေပေါ်ရတယ်ဟုတ်ပြီလားမြတ်စွာဘုရားတေမင်းနဲ့စိတ်ခင်းမစိတ်ခင်းမပြောနဲ့တေမင်းဆိုတာတပည့်တော်တော့မသိပါဗျာတေမင်းဆိုတာဘယ်သူပါလဲတဲ့တပည့်တော်သိချင်ပါတယ်တေမင်းသိမှတပည့်တော်စိတ်တတ်လို့ရမှာပေါ့လေကွာအဲ့တော့ဘုရားရှင်ဗုဒ္ဓဘာသာကဘယ်လိုပြောလဲဆိုတော့ဆိုရင်တေမင်းဆိုတာငါခန္ဓာဒီကြမှတ်သားထားရမည်တေမင်းဆိုတာငါခန္ဓာဒီကြမှတ်သားထားရမည်တိမင်းဆိုတာငါခန္ဓာဒီကြမှတ်သားထားရမည်ဆိုတိမင်းဆိုတာပါတယ်ခန္ဓာ၅ပါးအခုယောဂီတို့ခန္ဓာကိုယ်မှာခန္ဓာပဲနှစ်ပါးလေခန္ဓာ၅ပါးရထားတဲ့ပုဂ္ဂိုလ်တွေဒီနေ့ကြလို့ဆိုရင်ဒီမှာကျတော့ကံဆိုတာမရှိဘူးလားရှိပါပါကံကုန်ရင်လည်းသေးမေကံကုန်ရင်လည်းဘာဖြစ်လဲအသက်ကုန်ရင်လည်းသေးမေတဲ့ဟုတ်ပြီလားဒီကနေသေးပြီးတော့မှဒီကောင်မှာဇာတိဆိုတော့မွေးတာဒီဘက်ကသေးတယ်ဟိုဘက်ကဘာဖြစ်လဲမွေးတယ်သေးပြီးပြီးချင်းမွေးတာနော်တရားသုတိဆိုတော့သေးတာဂျားတဲ့မှာစိတ်တစ်ချိန်မှမချဘူးတရားသေးလဲသေးဟောဘက်ကမွေးလဲမွေးပဲတော့ဟုတ်ပြီလားလူဖြစ်မဲ့ဆိုရင်လူဝမ်းတဲ့တော့ပရိသတ်နေလူချက်ချင်းမမွေးသေးဘူးဆိုတော့ပရိသတ်နေတော့နေပြီတရားသုတိဟိုမှာလူဝမ်းကောင်းနဲ့ရောက်သွားပြီတော့မတရားသုတိခွေးဝမ်းကောင်းနဲ့ရောက်တယ်ခွေးတိရစ္ဆာန်ချင်းခွေးဝမ်းကောင်းနဲ့ရောက်သွားဘူးလားဟုတ်ပါဘူးဒီတရားနေသုတိဆိုလို့ရှိရင်ငရေကြမှာပုဂ္ဂိုလ်ငရေသားသွားပြတော့သွားတဲ့အကောင်ဖြေသွားတော့အကောင်ဖြစ်တယ်နောက်ပြမယ်ဆိုလို့ဒီတရားသုတိကိုမှနတ်သွားပြတော့ဖြည့်ဇာတိပဲဒါပဲအတူတူပဲဟုတ်ပြီလားမှန်ပါဗျာပြိတ္တာပြမယ်ဆိုလို့ဒီတရားသုတိကိုမှပြိတ္တာသွားပြတော့ဖြည့်မဖြစ်တော့ဘူးလားမှန်ပါဗျာဖြည့်ပြီလို့ရှိရင်လည်းသူကဟိုမှာကြတာတကဟိုဘက်ပွားမလဲတကကြတာတကဇာတိဖြစ်တယ်ဆိုတကမအိုးဘူးလားမှန်ပါဗျာတကမသေးဘူးလားမှန်ပါဗျာသေပြီလို့ရှိရင်လည်းဓမ္မပြောလို့ရှိရင်တကပြန်ပြတော့ဇာတိမဖြစ်ဘူးလားမှန်ပါဗျာအေးအဲ့တော့သေပြီလို့ရှိရင်ဇာတိဖြစ်ဇာတိဖြစ်ပြီးတော့ရှားစားဇာတိဖြစ်တာဘာလို့ရှားစားပြီးတော့သေသေးပြီးတော့ဘာဖြစ်လဲဓာတိဖြစ်တော့ဘာလုပ်လဲဓာတာပြီးတော့ဘာလုပ်လဲသေပြီးတော့ဘာဖြစ်လဲဓာတိဖြစ်တော့ဘာလုပ်လဲဓာတာပြီးတော့ဘာလုပ်လဲကဲကြောကြမကောင်းတာနိဗ္ဗာန်ဘာလို့မရောက်တာလဲသေပြီးမှသေပြီးတော့ပဲရှားစားနေလိုက်တော့စားရှားစားနေတဲ့လူကမသိရဘူးလားကိုစစ်တရရမလားရှားစားနေရမလားကိုရင်းနဲ့သေမင်းကိုမွေးတာနော်ဒီလိုတော့မအားလို့ခင်ဗျာမအားလို့ခင်ဗျာဆိုတော့ရှာစားလို့မအားဘူးပေါ့လေမအားတဲ့လူတွေတင်မင်းကမခေါ်ဘူးလားခေါ်ပါဗျာတင်ရတင်မင်းကိုမွေးထားမယ်ဆိုတော့တိုက်ရမယ်လို့ပြောတာလားတိုက်ရမယ်လို့ပြောဥစည်းကမွေးတာတော့မအားလို့မအားလို့ဟုတ်ပြီလားအဲ့ဒါရှာစားပြီးတော့ဒီမှာကဲတင်ပြန်အောင်မွေးပြန်အောင်တပြော့စရာကြီးပေါ့နော်ဥစည်းကမပြောလို့ဒါပြောလို့အေးရနဲ့ဆက်ထုတ်လို့ရမှာမဟုတ်ဘူးအဲ့တင်းမင်းဆိုတာဘယ်သူကမှန်သာသိလို့နားပါတယ်ဆိုကိုတင်းမင်းတော့မသိတော့ဘူးလားသိပါဘူးဆိုကြည့်၅ယောက်တင်းမင်း၅ယောက်တင်းခန္ဓာတွင်းခန္ဓာတွင်းရှင်လင်းအမြဲရှိနေသည်၅ယောက်တင်းမင်း၅ယောက်တင်းခန္ဓာတွင်းခန္ဓာတွင်းရှင်လင်းအမြဲရှိနေသည်၅ယောက်တင်းမင်း၅ယောက်တင်းခန္ဓာတွင်းရှင်လင်းအမြဲရှိနေသည်ဆိုဒီနေ့တေမင်းကိုခန္ဓာထဲမှာထည့်တာနော်အတွင်းရံသူလားအပြင်းရံသူလားအတွင်းရံရဲ့အပြင်းရံရဲ့ဘယ်ရံကပိုကြောက်เสียကောင်းဘုရားနေကြောက်လို့ဘာမှမပြောတော့ကြောက်တယ်ကြောက်ပါလေကြွကြောက်လို့တော့ဦးရင်းကမကြောက်တာမကြောက်ရှင်းတာအိမ်ကကိုထွက်မှာပေါ့ကြတေမင်းကလည်းတယောက်လား၅ယောက်လားဒါတော့အတွင်းပါလားအပြင်းပါလားအပြင်းပါလုံးညပဲကြာလို့ဒီတကားတွေဘာတွေမပိတ်ဘူးလားပိတ်ပါဘူးဘယ်တကားပိတ်တာကောင်မလဲဘယ်တကားပိတ်တယ်ကောင်မလဲအမလေးဇန်တကားတွေပိတ်အိမ်တကားတွေပိတ်ကဲခန္ဓာကိုယ်ကမျက်စိတကားနားတကားဆိုအဲ့ဒီတကားတွေတော့ပိတ်လားပိတ်ပါဘူးလည်းပိတ်လို့ဗီဒီယိုရှိထားတယ်
对面大开的就把北流溪多拆，后头看的在北塔的就把把家都北塔。金阳江。金阳江。对。对呀，跟北流溪嘛，差一弄搞到搞到南部里，站的那都不对，晓得吗？那么哩，俺俩嘛输了。过来嘛，现在得了六道二三，得了六道二三。都在六道二三三三六道在边上二三七二三八二三都在往这在哪里？阿哥拢摘出来，比你有阿爸的摘出来。都在往这在哪摘出来？高明有钱的不拿来放弃哦，是吧？背着的话，背着他都背着老牛的，是吧？看到的看到过的，看到困下来的，摘三步摘起来，比你有钱嘛？便宜了嘛？摘了三步了，就摘开了，阿苦开了。哎，那哥们，现在都在往这在哪里吸烟了？古地拉拉巴拉下来，高明你干的是地啦，就亚当讲的，我们哩，哎呀地啊哩，然后这边看到人天天面前的手里捏完泥巴，捏完泥巴，捏完泥巴，把阿婆搂里的，捏完泥巴，捏完泥巴，捏完泥巴，把阿婆搂里的。你要念吧，你明白，把哈阿婆搂你的，走。不是你呀，等你今夜不出来。对面，知道吗？我以为对面的等个接了，这就也在嘛，对他来没修了，不都在他呀？对面也在考不到了，难怪等个也是把你到啊，考不到了，过来家里要打，跑不了，难怪等个人家笑了呀啊，伢一直讲在笑不了了，在在看他没修了，不都在他呀？对面在他。哎，对面啊，哎，六个悄悄比他把靠到了，屋里面悄悄来，悄悄来。哪块对面一打不？哪块对面对面见了别人，看这里没接触几个礼拜，跑不了。靠了，我叫他打。哎，六个对面人家笑了呀，俺说不了，看来打。哎，六个打起来不怕帮过来，没一点难度，不的，对面我跑了。鲁大的马是那个敲打的啦，敲打的啦。敲打的，敲把味道嘛，这个打的情感叫嘛，全部都嘛，这阿拉嘛，阿拉敲打着了，好不啦？那么，阿拉咪咪都帮你那个，阿帮妈啦，阿帮奶啦，阿帮妈，对面个嘛帮那个人，你让我服，对了，对面个只要啦，哪要啦？哪要对面看那边天灵人家心里的，好不啦？哎呦，就是鲁那看的。当土哈，看那地面当土泥，路那看当，当土哈，看那地面当土泥，路那看当，当土哈，看那地面当土泥，谁在忙？路看那，那看那，找那路啊，怕找哪的？对面我找哪的？这明明就他妈路看那又没修了。现在没得要了，得要嘛啦？这都大路得要嘛？对面大路得要没路，说的地价没地好了。地价反正老讲的，路看那个地价没地，那看那怕找那路，看那都苦没找了。看那样没得要啦？那个叫对面找一找的，对对的，好不啦？刘皮张来是啦，张刚啦，啊张刚啦，那皮张来是啦，张刚啦，什么皮张来是啦，张刚啦，啊张么刚不对面张啦，好不啦？哎，那个刘皮嘛打扮，那皮嘛打扮，什么皮嘛打扮都是，那不张远的不对高啦，对高的，那个叫高高的高的，人家这个东西他干么西他的，么地他吃的，他的把吃。
အခုဒီမင်းတောင်းတဲ့ကသိလို့တောင်းတယ်လားမသိလို့တောင်းတာလားသိလို့တောင်းတာပါဘုရားကိုကလည်းမသိအောင်မနေလားသိအောင်နေလားမသိအောင်မနေတောင်းတယ်အဲ့လိုပဲတောင်းလိုက်စားလိုက်ကြောလိုက်ပတ်လိုက်မသိအောင်နေတာပဲတောင်းတယ်ဟုတ်ပြီလားဘုရားနတ်ပြည်မှာနတ်တွေကတော့သူတို့ကရှားပြားဖွေးပြားတွေကသူတို့ကမရှိဘူးချက်ပြားပြုတ်ပြားတွေလည်းဘာမှသူတို့ကမလိုဘူးဆိုတော့ပျော်ပြီးရင်ပျော်ရင်ပျော်ပြီးရင်ပျော်ရင်ဒါတော့သူတို့ကပန်ထားတဲ့ပန်ကလည်းမညိုးဘူးဘယ်တော့မှသူကမညိုးကိုယ်မလိုချင်လို့ကပြစ်လိုက်မှမညိုးဘူးဝှက်ထားတဲ့ဝှက်ကလည်းဘယ်တော့မှညစ်လို့နွားလို့ချွေးတွေပါလိမ့်ပြီးဖွားရတယ်ရှောရတယ်မရှိဘူးဝှက်ထားတဲ့ဝှက်ကလည်းမညိုးဘူးကိုယ်မှလည်းချွေးမထွက်ဘူးပြီးတော့သူတို့နတ်ပြည်မှလည်းတိတ်ပြတော့ပျော်တယ်အရှင်းကလည်းပဲလှပတဲ့တာသတ်တဲ့တာစမ်းတဲ့တာလှတယ်အယုတ်ဆိုးအကြီးတံပြီးတော့ပိုသွားတယ်လို့မရှိဘူးဒါတော့နတ်တရားသူကြော်ရကောင်းတာအဲ့လိုကြော်ရကောင်းတဲ့နတ်တရားဒေဂာတိခွန်ရကြလို့ရှိရင်အဲ့ဒါနမိတ်၅ပါးဖြင့်လာတယ်ပန်ထားတဲ့ပန်းကလည်းညိုးဖွတ်ထားတဲ့အဝတ်တွေကလည်းညိုးကိုကလည်းချွေးတွေထွဲ့နတ်ပြည်မှာလည်းမပြောအရှင်ကလည်းအဲ့ကြမှာတခါတည်းပြက်သွားတယ်အဲ့ကြငါတရားတော်မယ်လို့သိတော့အမေအဲ့ကြမှာသူကြောက်တာသာသနာ့ကတော့မကြောက်သေးဘူးကြောက်တော့မှဘေးကတငယ်ချင်းနဲ့တည်းလာပါကွာတငယ်ချင်းဥယျာဉ်နဲ့သွားအောင်ဆိုခေါ်သွားမေဒါလေးတငယ်ကြည့်ပါအောင်လားဟိုကလည်းကြည့်ပါအောင်လားဆိုရင်ဆိုရင်နဲ့ပေးရောတေရအဝိဇ္ဇာရောဦးလေးနဲ့မပြောဘူးလားပြောပါဗျာနောက်ပြန်ပါလေပြောပါဗျာတောင်းပြတယ်မရှိဘူးအဲ့ဘလားတောက်ပြတာအဲ့လိုတတ်တာအဲ့ဒါအာယုနဲ့ကြားပါတော့တတ်တာဟုတ်ပြီလားမှန်ပါဗျာဒါတော့နောက်ပြန်ရောက်လို့ဆိုရင်လည်းတေးရတာပဲမတရားဘူးလားတေးရပါဗျာတေးရတာပဲတဲ့လူပြည်မှာလည်းပဲအရာသေးရဒါပေမဲ့နတ်ပြည်မှာတော့နာသေးတယ်လို့တော့မရှိဘူးဟုတ်ပါလားလူပြည်မှာကျတော့သေမင်းကနေပဲတော့အရာအနာယောဂတက်ကိုလည်းထွက်လိုက်ပြီဗာတက်ကိုထွက်လိုက်အနာယောဂတက်ဟုတ်ပါလားဆိုကြည့်အပူလွန်ကသေရချံခန္ဓာရူပက်တက်လေသည်အပူလွန်ကသေရချံခန္ဓာရူပက်တက်လေသည်အပူလွန်ကသေရရှာခန္ဓာရူပက်တက်လေသည်ဆိုခန္ဓာရူပက်ဆိုတာရူပက်ခန္ဓာကိုပြောတာရူပက်ခန္ဓာဒီသေမင်းတရားဒုက္ခနာတွေပါလေဒီနေ့မေဘူရီကမပြင်းဘူးလားမေဘူရီကပြင်းတဲ့ချိန်မှာကျတော့အဲ့ဒီမေဘူတာမကန်နိုင်တဲ့အဖိုးကြီးတွေလည်းမသေးကုန်ဘူးလားသေပါဘူးဗျာအဖွားကြီးတွေလည်းမသေးကုန်ဘူးလားသေပါဘူးဗျာကလေးငယ်တွေလည်းမသေးကုန်ဘူးလားသေပါဘူးဗျာဘယ်သူတက်လို့ဒီလားလေဒုက္ခနာပြင်းမင်းကတက်လို့တဲ့ဘာပြင်းမင်းလဲအဲ့ဒါပူတယ်ပူတယ်ဆိုရင်တော့ဦးကြီးကြီးအဲ့ဒါသတိထားပြီတော့အပတ်ခံရတော့မေးသတိထားတော့အဲ့တော့ပူလို့ရှိရင်အသက်ခံမလားအဲ့ဒီပူတဲ့သေခြင်းကိုသူကပြန်ပြီးတော့မသားမှာပေါ်ပြီးတော့သားမှာသူကပြန်သားတဲ့ဆိုပူတယ်ဆိုလို့ရှိရင်အဲ့ဒါရုပ်လို့ရှိပူရင်ပဲလို့ရှိဝင်ရုပ်လို့ရှိရုပ်လို့ရှိတဲ့ကတည်းကသူကသေခြင်းကိုပြန်ကြိုက်တာသူကဘာလုပ်တာလဲသေခြင်းကိုပြန်တယ်သူကအမလေးပူလိုက်ရပူလိုက်ရဆိုသေခြင်းရဲ့အသက်ကိုခံတာအမလေးပူလိုက်ရပူလိုက်ရအော်ရင်သေခြင်းရဲ့အဖို့ကိုမတတ်ဘူးလားတတ်တော့ဘုန်းကြီးတွေကလည်းအော်သေးမလားရှုသေးမလားဟမ်သူ့ရဲ့ဆိုတာကိုကဘာပြန်လောက်တာလဲပြန်တိုက်တာပေးနေမပြန်တိုက်တာအဲ့လိုရုပ်ရုပ်နဲ့ရှူရင်းနဲ့ပေးသွားမယ်ဆိုဒေဂာနိသေးသေးမှာမဲ့ရမယ်လို့မဲ့ရမယ်ဆိုလို့ရှိရင်ဆိုပါတော့သောတာပတ္တိမဲ့ရတယ်ဆိုရင်တော့အများဆုံးသူတတ်တယ်ခုနှစ်ဘဝပဲတတ်ခါတော့ဟုတ်ပြီလားပြန်ပါဗျာကဲအနာဂတ်ဖြစ်သွားမယ်ဆိုလို့ရှိရင်တဘောပဲတတ်ခါတော့ဉာဏ်နာဖြစ်မယ်ဆိုလို့ရှိရင်တော့ဒီ30ဘဝကလွတ်သွားပြီတတ်ခါအောင်လားမခါရပါဘူးဗျာကဲသိသူမများဘူးလားများပါဗျာအဲ့တော့ပူတယ်ဆိုတာသိနေတာကိုဘာလုပ်လို့လဲသတ်မလို့ကိုကဘာပြန်လုပ်ရမလဲပြန်သားယတ္တဆိုတာပူတာဘယ်လိုလုပ်ရမလဲရုပ်လို့ရှုပူရင်ဘယ်လိုရှုမလဲအပူထင်ရှားလေအာယုံထင်ရှားတော့ကဲရှုလို့ကိုတော့မထင်ရှားဘူးလားထင်ရှားပါဗျာအေးအဲ့ဒါကြီးရမလားအောင်ရမလားလေပင်စင်းမလားအတ္တခံမလားပြန်သားမလားပြန်သားတယ်ဆိုတာဘာလုပ်တာလဲရှုတာကိုခေါ်တယ်နော်အဲရမလို့အပူလွန်ပြီးတော့သေပြရှိဘူးလားရှိပါဘူးခါရကဆိုကြည့်အေးလွန်ကတခါတလေကြတော့လေအေးအေးများတော့လေအေးလွန်တော့တခါမသေးဘူးလားသေပါဘူး
เอรุณโดยอภิเษกดีอภิเษกดีตีจังยอคลีนะได้เลยไม่ตีหูล่ะตีจังก็ไม่คันได้หูอมลิเอลาจีเอลาจีเนี่ยยีนี่ยีนี่แล้วก็ตีมิ้งก็อะแล้วเลเวนซึนไปแล้วครับเหรอครับเอ๊ะแล้วเบลอรู้มาเลยยกโลชูเอ๊ะเบลอชูมาเยอะรู้ชุดได้จากกูว่าบาลูกชายเลยตีมิ้งกูว่าใจนี่ละครับเหรออมลิอมลิเนี่ยยีนี่แล้วก็เลเวนซึนไปนี่ละอุดีนี่เลเวนซึนไปนี่จะซึนไปจริงนะป่ะเนาะစင်းနေကြတော့စင်းနေတယ်ပေါ့စင်းနေတော့ကြာတိုက်ပါပါလေအမလေးတက်ကတက်ကြလာပေးချလို့သမအောင်အဲ့ဒါတို့အေးပြီဆိုလို့ဒီတို့ကိုတို့ထောက်ပြီဒါကလည်းကြစ်ကြစ်ပါကောင်းကျင်းဆိုင်တို့ကကြာတယ်ဗျတိုက်မလားအောက်မတက်မတိုက်ဘူးအဲ့ဒါအေးလွန်လို့သေးတယ်ဆိုတာအေးလွန်တယ်ဆိုတာလည်းသေမင်းရဲ့စစ်တက်ပဲလူဘက်ခန္ဓာတက်ဟုတ်ပြီလားသမပါဗျာဆိုကြည့်တောင်တင်းလွန်ကတောင်တင်းပါဆရာရှာခန္ဓာရူပက်ကလေးသည်တောင်းတင်းပြီးတော့သေးတာလည်းမရှိဘူးလားရှိပါပါဘုရားအေးတောင်းနေဆိုတဲ့ဇာကဘုရင်နိဗ္ဗာန်တည်းရုပ်ဖောက်ပြန်ပြီရူပခန္ဓာသိမိကတတ်မလို့ဟုတ်ပြီလားဟုတ်ပါပါဘုရားရောယောဂီကအသက်ခံမလားပြန်တတ်မလားပြန်ပါပါဘုရားတောင်းလို့ရှိဘယ်လိုရှုမလဲတင်းလည်းဘယ်လိုရှုမလဲအဲမရှုဘဲနဲ့အမလေးမလေးတတ်လို့ရှိရင်အဲ့ဒါဆက်စင်းခံတာဟုတ်ပြီလားတောင်းနေဆိုတဲ့ကငါသိတတ်တော့မယ်တတ်တော့မယ်လို့ကဒုတိပေးတဲ့သဘောကိုကနေပြန်မတော့ပါဒီတောင်းနေယောဂနဲ့ငါဘယ်တော့သိမလဲမသိချင်းနေယောဂနဲ့ငါဘယ်တော့သိလဲမသိဘူးဆိုတော့မှတောင်းတာကိုသတိထားပါတော့အတိတရားနဲ့စိုက်ပြီးတော့ရှုဟုတ်ပြီလားမှန်ပါပါတင်းတာလည်းမရှုပါဘူးလားရှုမရှုရင်သူကကိုယ်တတ်မယ်မတတ်ဘူးလားမှန်ပါပါအဲ့ဒါကိုယ်ကသူ့နိုင်လို့ရှိရင်ကိုယ်နိဗ္ဗာန်ရောက်မရောက်ဘူးလားရောက်ပါပါသူ့ကိုယ်ကမနိုင်လို့ရှိရင်ကိုယ်ကတုတ်တန်ရောက်မယ်ဦးသိနေနိဗ္ဗာန်ရောက်ချင်လားတုတ်တန်ရောက်ချင်လားရောက်နေကြပဲသွားပါမထူပါဘူးဟုတ်ပြီလားရောက်နေကြကဘယ်လဲတုတ်တန်ပါဗျာတုတ်တန်သွားကျင်တယ်ပေါ့နော်သွားကျင်ပါဘူးရှေ့ဆိုင်နေနဲ့နောက်ဆိုင်နေနဲ့လေတုတ်တန်ပါဗျာအဲ့ဒါပေါ့နေတောင်းနဲ့တင်းနဲ့ဆိုတဲ့ကဘာမှပြောနေတယ်ငါဒီယောဂနဲ့သိနိုင်နေဘယ်ချိန်သိမလဲမသိဘူးဘယ်ချိန်သိနေငါပေါ့ပေါ့နေလို့မရှိဘူးဆိုရှုရမှာနော်ရှုပါဗျာအေးမရှုဘူးဆိုရင်အဲ့ဒါသူကလေဆင်းခံနေတဲ့အတူတူပဲဟုတ်ပြီလားဆိုကြည့်ကြိုက်ခဲလွန်ကတရားရှာခန္ဓာရူပ္ပတ္တလေသည်အမလေးကချင်းလာကြည့်ရဲ့ကချင်းလာကြည့်ရဲ့ဆိုကြိုက်တာခဲတာလည်းမရှိဘူးလားရှိပါဘူးဗျာဒါဘာသိမင်းလဲရုပ်ဘက်ခန္ဓာသိမင်းဟုတ်ပြီလားမှန်ပါဗျာကြိုက်ရင်လည်းဘယ်လိုရှုရမလဲရောခဲလို့ရှိရင်လည်းဘယ်လိုရှုမလဲမှန်ပါဗျာရှုတယ်ဆိုတာသိမင်းကိုကိုကတတ်နေတာဟုတ်ပြီလားမှန်ပါဗျာကိုသိမင်းကိုကတိုက်နေတာနော်ညက်ကဗျာသိမင်းကိုဇက်ချင်းခံမယ်လို့ခေါ်လာတိုက်ရမယ်လို့ပြောလားမှန်ပါဗျာဦးရင်းနေရတော့ဇက်စိနေကြတော့စိတ်မစင်းနေနေပေါ့နော်ဟမ်သိနေကြမစင်းနေတယ်ပေါ့လေသိနေမှာဟုတ်ပါဘူးအေးအဲ့ဒါရှုတာကိုတိုက်တယ်လို့ခေါ်တယ်နော်သိနေပါဗျာအလကားနေစစ်စင်းတယ်လို့ခေါ်တယ်ညင်းနေစစ်စင်းတယ်လို့ခေါ်တယ်သူကတော့ကိုယ့်ကိုတနာမလားတနာပါဗျာအမလေးအဲ့ဒါရစ်တဲ့ဆုံးတော့မင်းဒီသိမင်းပဲဟုတ်ပြီလားကဲတကယ်တလို့ဒီဘာကြီးကဘုရားရှင်ကိုယ်တော်များလို့ပုဂ္ဂိုလ်မျိုးခေါ်တဲ့လားမခေါ်သင့်ဘူးဒါပဲလေကသိမင်းကမခေါ်ဘူးလားခေါ်ပါဗျာခေါ်ရင်အင်မတန်ရစ်စစ်တယ်တနာကျင်တာကရုဏာကင်းတယ်အဲ့ဒါသူ့ကိုကောင်းတယ်တနာကျင်တာကရုဏာရှိနေလို့ရှိရင်အဲ့ဒါ तू ကကိုယ့်ကိုရဲ့ဆွတ်စေမတတ်ဘူးလားဟုတ်ပါပါဦးသိန်းကကိုယ့်ကိုယ်ကိုမတနာဘူးလားမတနာပါဘူးသွားပြီဦးသိန်းကသွားပြီသိမင်းကိုတနာတယ်ကျမောင်ကိုယ့်ကိုယ်ကိုတနာတယ်ကျမောင်အဲ့ဒါဘာတနာတာလဲသိမင်းကိုတနာတယ်ဆရာလေးဘာလဲခတ်တယ်ဟုတ်လားသိမင်းဘာလုပ်ပေးနေတာလဲရက်ခတ်ပေးနေတာအမလေးတို့သိမင်းရက်ခတ်ပေးနေကျမောင်တော်တော်လေးဦးသိင်းဒီလောကကကောင်းမှာကောင်းဆိုနာကျင်လောကတရားရှာခန္ဓာရူပ္ပတ္တလေးသည်ဆိုနာကျင်လောကတရားရှာခန္ဓာရူပ္ပတ္တလေးသည်
န်တော်လို့သေးတာလည်းမရှိဘူးလားရှိပါရဲ့အကျဉ်တော်လို့သေးတာလည်းမရှိဘူးလားရှိပါရဲ့ဒါကကိုကနေဗရမဒီလိုပဲအမလေးအမလေးနဲ့နာလာကျေနာလာကျေချင်းလာကျေချင်းအော်အော်ပြီးပြေမယ်ပေါ့လေဘယ်လိုလုပ်မလဲနိုင်လည်းဘယ်လိုလုပ်မလဲရုပ်လို့ရှုကျင်လို့ကျင်လည်းဘယ်လိုလုပ်မလဲရုပ်လို့ရှုပြတော့အေးရှုတယ်မလားဒီလိုဆက်စင်းတယ်မလားရှုတယ်ရတာအခုကသင်္ဍတက်တာနော်အခုကသင်္ဍတက်တော့ဒီသင်္ဍပြည့်လက်ပြီးရောတခါတည်းဒီမှာချိတ်ပြီးတော့ပြန်ရောမလိုပါဘူးဒီယူကဟိုကြတော့ဒီသင်္ဍတက်ပြီလို့ရှိရင်ဟောပါလက်တွေကွင်းမဆင်းရဘူးလားလက်တွေကွင်းဆင်းရမှာအိမ်မှာပြန်ပြီးတော့လက်တွေကွင်းဆင်းရမှာတမန်ရအခုဦးလေးနဲ့သင်္ဍလက်တက်ပြီးထုတ်ပြီးပြီဆိုတော့အိမ်ကျတော့ကွင်းဆင်းသေးလားဒီလိုပဲဗီဒီယိုကြည့်နေတာလားကွင်းဆင်းမှာဆိုပါသေးတော့ပြတော့ဆက်ဆင်းပေးတယ်လို့ပုံမှာကြောက်အောင်နေခဲ့ကြတော့ရောင်းဝယ်ဖောက်ကားလို့မအားဘူးပါလေထားပါတော့မအားလို့ညကျတော့ဘာလို့ဗီဒီယိုကြည့်လိုက်စနေ7နာရီတခါတော့ဒီကြည့်ရောဘာမကုန်မချင်းအကုန်လုံးကြည့်တာလားအဲ့ဒါဘာလို့ဆက်စင်းပေးနေတာဟမ်ဆက်စင်းနေတာအမလေးကြီးကမဥစဉ်တနာကြတော့မကောင်းဘူးသူတို့တရားဟုတ်ကြတော့မကောင်းတော့ဘူးတကယ်ပဲကိုယ့်ကိုယ်ကိုတနာရင်အဲ့လိုမလုပ်လဲကွင်းစင်းရမှာကိုယ့်အိမ်မှာကိုပြန်ပြတော့ကွင်းစင်းဟုတ်ပြီလားလက်တွေ့သင်္ဏအခုဇာကတရားဇာရဲနဲ့လက်တွေ့နဲ့အခုပေါင်းပြတော့မှအခု9ရက်ပေးလိုက်တော့အဲ့ဒီဇာကိုအိမ်မှာပြန်ပြတော့မှတခါလေရှုပ်သွားတနေ့ကုန်တနေ့ကုန်တော့မှနောက်တစ်ခါပြန်ပြတော့ရှေ့ကိုဒီလိုတော့ခုဒီတင်နာကတော့ရောက်သွားပြီပြရှေ့တင်နာတက်အောင်မယ်ဆိုတနေ့တည်းကအဆင်တက်မသွားဘူးတက်သွားပါဘူးခုတော့တနေ့လည်းဒါပဲတနေ့လည်းဒါပဲပြန်ပြန်ကြာသွားတာဆိုရအဆုံးမပြောက်တာပဲချားထားပစ်ချက်တည်းပဲကွာအဲ့လိုဖြစ်နေတာဆိုကြည့်အောင်အင်းလွန်ကမာနေပါဘုရားရှာဘုရားခန္ဓာရူပတတ်လေသည်ဆိုနာကမှာချင်းနေတဲ့ယောဂါတွေကတေမင်းစစ်တက်တယ်နော်။တေမင်းကစစ်တက်လွတ်မထားဘူးလား။စစ်တက်နဲ့လွတ်ပြီးတော့ဝိုင်းပြီးတော့သေးကြပြီဆိုမှခေါ်တာ။ဟုတ်ပြီလား။မသေးကြရင်ခေါ်မလား။ခေါ်ပါဗျာ။အဲဒီသူကတက်နေကြဆိုတော့သူကြမ်းကျင်နေပြီ။ဟုတ်။အဲအောင်းနေဆိုလို့ရှိရင်တေမာပဲ။ဝိုင်းလို့တောက်နေဆိုလို့ရှိရင်တေမာပဲမသေးဘူးလား။တေမာပဲ။တေမာပဲ။အဲ့ဒါကိုကနေပြီးတော့ပြန်ပြီးတော့အောင်းလို့ရှိရင်လည်းရုပ်လို့ရှိရင်အင်းလို့ရှိရင်လည်းရုပ်လို့ရှိဆိုကြည့်မိုးဝေလွန်ကမိုးဝေလွန်ကတရားရှာတရားရှာခန္ဓာရူပက်သတ်လေသည်ဆိုမိုးရမိုးရဆိုတော့သေသွားတာလည်းမရှိဘူးလားရှိပါဘူးခုကမှအဲ့ဒါတွေပိုတောင်များသေးတယ်မိုးရမိုးရဆိုသေပြီမိုးရမိုးရဆိုသေပြီအဲ့ဒါမိုးရမိုးရဆိုကွာရုပ်လို့ရှိရမလားဘယ်လိုနေမှမသိဘူးလို့လောက်ရမလားရုပ်လို့ရှိရမလားကွာလက်ဦးရမှာနော်မှန်ပါဗျာတိုက်တယ်ဆိုလည်းရုပ်လို့ရှိဖို့လက်ဦးနေရမယ်ဟာငါတိုက်လို့ကလည်းလုံးသမောလုံးသမောအောင်ဆိုရတဲ့တကားကြီးဟုတ်လားမှန်ပါဗျာကွာနေပြီးတော့တခါလေးလက်နဲ့ကအရင်ဆုံးဦးနေရမှာဟိုကကိုယ့်ကိုယ်သူကတိုက်လိုက်တယ်ဆိုရင်သေဖို့တိုက်လိုက်တာပဲကွာနေပြန်ပြီးတော့အဲ့ဒါတိုက်နိုင်မှာမိုးရဆိုလဲတိုက်ဝေရဆိုလဲတိုက်ကြဲရဆိုပါချက်ချင်းတခါလေရုပ်ရုပ်လို့ရှုတယ်လို့ရှုတာဟုတ်ပါပါဘုရားဆိုကြည့်အောအန်လွန်ကာဘုရားရှာဘုရားခန္ဓာရူပက်သတ်လေသည်ဆိုတဲ့တပ်တော့အော့အံပဲသေးတာလည်းမတွေ့ဘူးလားတွေ့ဘူးတယ်မှန်ပါဘူးသရုပ်သာသေးတယ်ငါတပ်ပဲတော့မသေးဘူးပေါ့လေနော်မှန်ပါဗျာအော့အံတော့သေးတယ်မိုးပြီးတော့လည်းမသေးဘူးလားသေးပါဗျာအေးအဲ့ဒါမိမိတို့ကသေမင်းကိုအဲ့ဒါစိန်ခေါ်နေတာပေါ့ဟုတ်လားဒါကမှအသေးမင်းရဲ့ဆိုတော့အခုဘာဖြစ်လို့အကောင်းရရပြီးတော့ဘူးအောင်လုပ်ရလဲမဟုတ်ဘူးလေအကောင်းရရဘူးအောင်လုပ်တယ်ရှိပါဦးတကယ်မိုးရစားအဘူးပြောင်းလို့သူတို့အကောင်းကြီးဘူးအောင်လုပ်တယ်လေကွာအဲ့မူးလို့သေးတယ်ဆိုတော့သိမြင်ရကဲကိုမတတ်ဘူးလားအမူးလုံးလားသေးတယ်အမူးလုံးတော့တခါလေအော့အံကသေးတာလည်းမရှိဘူးလားရှိပါရဲ့ဗျာဦးသေးနဲ့မူးသေးခြင်းလားအော့အံသေးခြင်းလားအော့အံသေးပါဘူးဗျာဒါလည်းမတတ်ဘူးဗျာ
คือคนนี้เสียแต่บ่ตาวผู้บ่เสียนะบ่ตาวเอาเว้ยติดถ้วยตายนะตรุอมูเลดาบ่เนเนบ่าบ่ไม่ได้เสียเลยบ่ตั้วบ่ลงเด้เตมิ้นอะน่ะตะตอบอกถามเอาบ่ล่ะครับๆเอ้ามูเด้ဆိုလို့ရှင်เตมิ้นဆိုတဲ့ตาลนี่ကိုจ้ากันหมัดท่าဒီเตมิ้นဆိုတဲ့ตาลนี่บ่ยောက်สิเนี่ยนี่มุโลสิตั้วมูจินเนี่ยมาตรุอ่ะเอ้อဖြစ်နေล่ะဆိုကြည့်ยายันลงกาเตยชาเตยชาขณารูปะตัตติติရရလို့ကတော့ဈာလာကြီးရလာကြီးနဲ့တခါတည်းသေးတယ်လို့မရှိဘူးလားရှိပါတယ်သေတယ်ရူပခန္ဓာသိမင်းကမနေဘူးနော်နောက်တခါဆိုကြည့်တျှောလွန်ကံသေရရှာခန္ဓာရူပက်တတ်လေသည်ဆိုကျော်လို့တည်တာလည်းမတွေ့ဘူးလားတွေ့ပါရဲ့ဒါကျော်တယ်ဆိုတာအလကားနေရမလားရှူရမလားရှူတဲ့ဒါကျော်တဲ့အခါမှာသင်စားတဲ့ဖောက်ပြန်မှုတွေတပုံကြီးရှိတယ်နော်အဲ့ဒါကိုရှူပြီးတော့နေမရှူဘဲနဲ့နေလို့ရှိရင်တော့ပေးမှပေးကြတယ်ဟုတ်ပြီလားရှူလို့ရှိရင်မသေးဘဲနဲ့နေတိုင်းတယ်ဟုတ်အေးဒါကျော်တယ်ဆိုတာလည်းပေးမင်းတယောက်ပဲပေးမင်းစစ်တပ်တစ်ခုအစိတ်ပိုင်းနဲ့တော့ကားတို့ကြီးဓာတ်ချုပ်လွန်ကပေးရစရာနာရုပ်ဲ့တတ်လေသည်ဆိုဓာတ်ချုပ်တယ်ဆိုတာလေအဲ့ဒါသိမင်းမယ်နော်ဓာတ်ချုပ်တယ်ဓာတ်ချုပ်တယ်ဓာတ်ချုပ်ပါများရင်နောက်ကဲဒီကြီးနာတွေဘာတွေဖြစ်ပြီးတော့နောက်ကြတော့လက်ကောင်းတွေဘာတွေဖြစ်ပြီးနောက်သေရောဟုတ်ပြီလားယောဂါတွေကအဲဓာတ်ချုပ်ကလည်းစားပြီးတော့တစ်ချီနှလုံးတော့တွေးတိုးတို့ဆီးဂျိုးတို့မူရာတို့တက်ချာတို့ချက်ချာတို့စသဖြင့်အဲ့ဒါတွေကိုလာတော့တာဆိုရင်ဓာတ်ချုပ်တာကိုသိမင်းလို့တို့ကမသိကြဘူးအမှန်ကဓာတ်ချုပ်တာသိမင်းလေဓာတ်ချုပ်လွန်ရင်လည်းမသိဘူးလားသိပါရဲ့အဲ့ဒါဒုဗ္ဗကနာသိမင်းတတ်တာဟုတ်ပြီလားနောက်တခါဆိုကြည့်ဝမ်သာလောကเตยชาธนาเวรเนตัตลีติวันตาลงกาเตยชาธนาเวรเนตัตลีติวันตาลงกาเตยชาธนาเวรเนตัตลีติสวยงามလို့လို့သေးတာလည်းမရှိဘူးလားသိပါပါဘုရားတချို့ဒီခြေပေါက်တယ်လို့ခြေပေါက်တယ်လို့ပြောလဲပြောပါတခါလဲသေသွားတာမကြဘူးလားဘာလို့သေးတာလဲအေးဝမ်းသာတွန်းပြရင်လည်းသေတယ်ဟုတ်ပြီလားအဲ့ဒါဘေခန္ဓာတတ်တာလဲဆိုတော့ဝေဒနဲ့ခန္ဓာမတတ်ဘူးလားဒါပြန်ဆိုဝမ်းနဲ့လွန်ကသေရရှာခန္ဓာဝေဒနဲ့တတ်လေပြီဆိုဘာကြီးနဲ့ပြိဿခန္ဓာကိုယ်ထဲမှာသိမင်းတတိယလေ900ဒုက္ခခန္ဓာသိမင်းကတက်လေဝေဒနာခန္ဓာသိမင်းကတက်လေသူတို့ကတော့ချောင်းမနေလားချောင်းနေလားချောင်းနေပါဘူးအဲမိမိတို့ကတော့အမှတ်တမဲ့နေတယ်သူတို့ကအမှတ်တမဲ့နေလားဟုတ်ပါဘူးယောဂီတို့ကဘယ်လိုနေလဲ
八千三八千七，最近这一次了，没得能力的，这个没得能力的，呜。哎，那个话，这里来干西，这个对面个阿弥达尼亚，大楼尼亚嘛。阿弥达尼亚，阿弥达尼亚，那个话，这种你不晓得是打倒没打倒没，说不了吧？阿达我这里差不了，我这里也差不了嘛。我这边不了，悠悠都说不了，加一，好不啦？为了那家的难路，说不了加一，好不啦？我那拉比难的呀，我那拉巴的呀嘞。完了了吧的呀嘞，南路修不了家衣，好比啦，那的嘎就是妈妈嘎，地下乡，看那地面的里地，妈妈嘎，地下乡，看那地面的里地，走。我买西的啊，办的办的西，奶奶有个西，办的办的西的，奶奶有个奶油路钱了，奶路钱了，哎，奶路钱的是妈妈妈乌拉妈了，奶油个白路妈呢，奶路妈妈乌拉，奶路妈了，也有靠边那个，奶白路钱妈没地乌着的，妈妈妈乌拉，奶白路钱妈没地乌拉，有靠边那个，哎，奶白路钱妈没地乌，六家包六家包就叫爸妈不着没地乌拉对了。对的，第二的嘛给，大力了又难了，大力了又难了，又难我大力了是吧？给妈妈妈干嘛？哎呀，又难抽到了，大力抽皮，大力飞皮是吧？来给，大力了来来别的不给怎么修了？哎，妈妈都对的是吧？哎呀，我错了，好不啦？哎呀，人民家了又难了，人家家了又难了。哎，老妹妹，你看你知道吗？要家冲抓路，给你冲抓路，知道吗？他妈，你们去看你们的，来地了，你去啦。他妈妈路地了嘞，他妈妈路地了，你好不啦？现在讲有个有路，你们南湖南路你们走的，妈妈的老不啦？老不？哎，老妹妹，你看，有哪个大的走不了的，妈妈妈乌啦？有哪个等你走了的，妈妈妈乌啦？有哪个等你娘走了的，妈妈妈乌啦？有哪个你要家走了的妈妈妈乌啦？就要你的爹爹爹妈你了妈你了，妈爹你了妈爹妈了，妈爹没？哦，对，爷爷了妈爹没是吧？那么就是妈爹没是吧？还要妈妈的爹家看那爹娘家里的，不是在哪里？爹娘家那个家的，好比啦，我们来交接到那秘密的家里的秘密的我们地主。哎，那个别不了，男男的秀，人家看那叫别的秀啊嘛嘞，男的秀，好比啦，是妈妈的啦，是你们家的妈妈，是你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 家的妈妈，有哪个爱的妈你的妈，人家看那叫他的妈干的，好比啦，都是罗马皮的，皮亚香，看那冰卡的大里的，罗马皮的。地下乡，看那边卡的在里里，走。要不就 A 曼尼亚的娃吧？嗯 ，A 曼尼亚的娃。我话对不？我话对不？那对没错哩。你们都下了回来的了，多对不啦？我记得不？那多对嘛？他多对的嘛，那么对不？那对嘛啦？我对不？那对没？你这也得不听你们，我对那对没的？多么对不？是啦，不露西多么对啦嘞？真呐真呐，好不啦？那是真呐，他妈的对的。真难的读的秘籍说的没事，把那读的秘密。真难的读的秘籍没事，不然不能让魔力给没有啊！有啊！有啊！现在老有啊！后妈个秘籍的嘛，别的都是了。是啊。叫比差不多没有呢，那别的项目都不要了。有啊！现在老有啊，别的那个没事的秘，好不啦？啊！我屋里的嘞，我想你的，别的这些你也上不下了。
တော်ပြီလားဆိုကြည့်တော်ပြီတန်ပြီပူသည်မရှိအိမ်မှာပူနေတာလေးပါလေရှိသေးလားမရှိဘူးတော်ပြီတန်ပြီပူသည်မရှိလိုကြည့်တာနေအခုလိုသေးတယ်ပေါ့လေလိုသေးတယ်ဘယ်တော့လိုသေးတယ်အများကြီးလိုသေးတယ်ဟုတ်လေဆိုတော်ပြီတန်ပြီပူသည်မရှိလိုကြည့်တာနေမလောက်သေးနေလောက်ပလားမလောက်သေးဘူးဘယ်လိုမလောက်သေးဘူးလဲကြည့်ပါသိန်း1000ပေးမယ်လောက်ပလားသိန်း3000ပေးမယ်လောက်ပလား5000ပေးမယ်လောက်ပလားလောက်သေးဘူးအမေဟိုက်တင်နိုင်ငံလုံးပေးလို့မလောက်သေးဘူးဒီတင်နိုင်ငံလုံးပေးမယ်လောက်ပလားအဲ့ဒါလည်းလောက်မှာမဟုတ်ဘူးနိုင်ငံပတ်တာလည်းအဲ့တော့လို့သေးပလားပိုးသေးပလားလို့သေးမယ်သွားယူသေးတယ်အဲ့ဒါလို့သေးတယ်ဆိုတာဘာလို့လဲသင်္ခါရကံတာသိမင်းဗာသိမင်းလေဘလာကြောက်ပြာကောင်းနေအဲ့ဒါဦးသိန်းတို့တတ်နေတာကွာတမန်လည်းမသိဘူးကွာနည်းနည်းလိုပါသေးတယ်နည်းနည်းလိုပါသေးနေပါအောင်ဒါလေးပြေပါကကြောင်းသွားမယ်ဒါလေးပြေပါကတရားထုတ်ဖို့ပေါ့လေဖြည့်တော့ဖြည့်တယ်အဲ့လိုတဲ့သေးကုန်တာတကုန်ကြီးဟုတ်ပြီလားဟုတ်ပါဘူးအေးအဲ့ဒါလိုမပြေတာတရားချာခန္ဓာသင်္ခါရတတ်လေသင်္ခါရကံတာသိမင်းကပူတော်များသေးတယ်ပူတော်မများဘူးလားဟုတ်ပါဘူးနောက်တခါကြည့်စိတ်ကြောင့်ဖြစ်ခါသိပါပါတရားရှာတရားရှာခန္ဓာဝိညာဉ်နဲ့တတ်လေသည်စိတ်ကြောင့်ဖြစ်ခံတရားရှာတရားရှာခန္ဓာဝိညာဉ်နဲ့တတ်လေသည်သို yoga ဆိုတာမကြဘူးလားကြားပါဗျာယောဂီတွေမှာဗာ yoga ရှိစိတ္တ yoga ရှိဒီဆောက်ပါစို့စိတ္တ yoga ဆိုတာအဲ့ဒါစိတ်ကြောင့်ဖြစ်တဲ့ yoga နော်ကြားပါဗျာအမလီအဲ့စိတ္တ yoga ကြောင့်ပေးတာလေးလက်တကုန်ကြီးပဲကိုကိုကို yoga ရှိလို့လည်းရှင်းမသိဘူးပိုင်းတဲ့စိတ္တဆေးရုံတို့အယူဆေးရုံတို့သွားလို့ရှိရင်အယူတွေကကိုယ်ပဲလို့ပြောတယ်မဟုတ်ဟဲ့အယူဟဲ့အယူတဲ့လာတဲ့လူတို့ကဘယ်လိုခေါ်လဲအယူလို့ခေါ်တယ်သူတို့ကသူတို့အယူမှန်းသိလားသူယောဂီတဲ့တ냐ကိုစိတ္တဆိုင်မှာအယူတွေတော့ကြွေသွားခေါ်တယ်။ဟေ့ယူဟေ့ယူ။တွားတော့ကောင်းပါလေ။ကို့မှာလည်းဘာယောဂထ။စိတ္တယောဂထ။အမလေးချော။ဒါပေမဲ့အစိတ္တယောဂနဲ့သိတယ်ပေါ့။ကြောက်ကြရတော့တော့ကောင်းတယ်အခုကဲမိမိတို့သိမင်းကခန္ဓာကိုယ်ရင်းမှာအတဲမှာဝင်ပြီးတော့သိမင်းကိုလည်းသိမင်းမှမသိဘူး။သိတာ။သိမင်းကိုလည်းသိမင်းမှမသိဘူး။အခုဘုရားရှိခိုးတော်မြတ်ကြီးကိုဘယ်သူကမေးလို့သိသွားတာ။ပြန်တော့တပါးကမေးလို့သိသွားတာနော်သိမင်းကိုသိပြီဆိုတော့သိမင်းသာအပြင်အတွင်းမှာလားအပြင်မှာလားဟိုလူတယောက်ကအမလေးငွေကြလို့ငွေကြလို့ငွေကြလို့ဆိုတော့သူကအော်ပြေးတာလေဟာငွေရပဲမလားကပိုက်ချောင်းထဲမှာတဲ့ပါကဲကြောက်လို့ဆိုပြေးသူကဘွေဘွေပဲလောက်ပြေးတာလေကပိုက်ကပြေးတော့ကပိုက်ကပြေးတာမှကပိုက်ချောင်းပုတ်ကြောက်ပြီးတော့ကြားပြအကြောင်းရှိသေးတယ်သူသိနေကသိမင်းကိုကပိုက်ကပြေးတာဝမ်းနဲ့မြူပြေးတာလားသူကပူဆိုးနေတာပူဆိုးနေတာဦးသိန်းကကပတ်ကကြေးတဲ့ဘွေကပတ်ကကြေးတဲ့ကြောင့်ဆိုးနေတယ်ကွာဝမ်းနဲ့မျိုးကြေးတာအဲ့တော့သေမင်းကဟောဒီခန္ဓာလွတ်မှသေမင်းလွတ်မယ်ဘာလွတ်မှသေမင်းလွတ်မှာလဲခန္ဓာတွတ်ချင်လို့ရှိရင်သေမင်းကိုသိခင်းနေတာကအခုမိမိတို့ခန္ဓာမှာဘယင်းတို့ဆိုလို့ဆိုကြည့်သေမင်းခန္ဓာသင်္ချာယာပေါ်ရာရှုပါသိခင်းမည်သေမင်းခန္ဓာသင်္ချာယံပေါ်ရာစိတ်ပေါ်ရာရှုပါသခင်ကြီးသို့သင်္ချာရာကိုရှုသောအားဖြင့်သိခင်ရမည်ဟုတ်ပြီလားမှန်ပါဗျာပူတယ်ဆိုရင်မပေါ်ဘူးလားပေါ်ပါဗျာနားတယ်ဆိုရင်ရောပေါ်ပါဗျာကျင်းတယ်ဆိုရင်ရောပေါ်ပါဗျာကြိုက်တယ်ဆိုရင်ရောပေါ်ပါဗျာအဲသင်္ချာရာပေါ်ရာကိုအဲ့ဒါရှုသောအားဖြင့်သိခင်
好不啦？好啦，手机包呀，修理，满地米，毛文没路见到皮，包呀修理，满地米，毛文没路见到皮，包呀修理，满地米，毛文没路见到皮，走。ชุโลสิอมันก็ตีเลยเมยเดอปันตีได้ตะจะพุทธะญาณหอบล่ะมองเนี่ยซะนิพพานะญาณไม่รู้จริงมุซะรอแม่ญาณหอบล่ะครับสุจิไม่รู้จริงกะสุทุกข์สุทุกข์ตรงยะนิพพานยောက်ดีนี้ไม่รู้จริงกะสุทุกข์ตรงยะนิพพานยောက်ดีนี้ไม่รู้จริงกะสุทุกข์ตองยะนิพพานยောက်ดีนี้บ่รู้จริงรู้สิทุกข์ตองยะนิพพานก็บ่อยากพูล่ะนิพพานยောက်ตะเตมิตัดไดเลยล่ะบ่ได้เตมิบ่ตัดไหนดอกกูติเอ้อแต่จังบ่รู้มิมิรู้เตมิก็สิขึ้นทะจึงเตมิมันมีอ่ะนิพพานก็ยောက်จักบาสิกงเนาะหลุสุดาเนี่ยหนีคงชอกจักสุบาริยาปิสิยอหติฐานอปองยะมิงคลังตุมณีปะตันติอัตตมณีหิตินสิจังตองยะติมาตะบากินสะตะรามาตัพพาปานินังသမလပန္တုဒေတဗေမဟိယံသာတုတကြည်တေသူမနေပုပ္ပသရဏဖြင့်လွန်စားဝမ်းမြောက်ကြကုန်၏ပဒဏီမုံစသရဏဖြင့်တတ္တာရှုံးဆိုလွန်ကြည်ညိုကြကုန်၏အာတမဏိပရသရဏဖြင့်လွန်စွာအာရစိတ်တန်းကြဖြစ်ကြကုန်၏နောအမိမိမြတ်သာတိပါရမီယုဒ္ဓာရိထုတရောစဉ်ကုသိုလ်ရှင်အကျော်နောက်တော်သည်ပင်ဒီနာသရဏသုံးတောင်ထက်တဲ့လူစီပွားများအထောက်အခဲ့သည်များသောဤရာဘုံမြင်္ဂလာဤဌာနသီလသမထဝိပဿနာဟုဆိုသောကုသိုလ်မင်္ဂလာကောင်းမှုအစုစုသည်ဘာရိယတိစ္ဆာလိင်္ဂတိရင်ကိုပြန်ခြင်းစုကုသိုလ်ပွင့်ဤသာကိုဒီကုံကတောင်းနိုင်မှန်ဖြစ်ပေသောတမ္မာတံဘောဓိပိစေကဘောဓိတဝကဘောဓိခေါ်စွာသောမဉ္ဇဉ်လေးပါအတိတိသောဘောဓိညာများဤဒီစီယောမချွတ်ရအောင်ကျေလူဆောင်တာအခေါင်းလေးဒီအာကြီးတော်ထောက်ပန်းသည်ဘောဓုမီလက္ခဏာမြောက်ဒီကဲသို့မလွမ်းမသွေအမှန်မြင်ဖြစ်ပါစေတည်းဣမတပုညတာစေရဏသုံးတန်ထက်တဲ့ခြင်းလူစီးပွားများအထွားခဲ့တဲ့များသောဤဌာနသီလသမထဝိပဿနာဟုဆိုသောကုသိုလ်မင်္ဂလာကောင်းမှုအစုစု၏။ဘာကိသတ္တိဥပယကုသိုလ်ကောင်းကြီးရဲ့ဖွပါသားကိုလည်းတမပဏိဏဝိပဿနာသမအစာထား၏ဘုံတော်မှ၌ခြင်းရာဖြစ်ကုန်။ခတိဥသောလုံးစုံသောလူနာမြမတ္တဝအနန္တမှန်သမျှတို့အားတရားမှတရားပြထားသူတို့ပြေပေလိုက်ပါကုန်၏။ဘာတရားမှအမြပြေပေလိုက်ပါကုန်၏။ဧသဗိဝိပါဒယသမသာထာယဘုံတော်မ၌ခြင်းရာဖြစ်ကုန်ထိုကတိဥသောလုံးစုံသောလူနာမြမတ္တဝအနန္တမှန်သမျှတို့သည်အမိမိမြတ်သာတိပါရမီယေရှုသာနေထုတော်စဉ်ကုသိုလ်ခြင်းအကျွန်ုပ်တို့နဲ့တမန်အမိမြတ်၎င်းတို့ရကြသည်ဖြစ်ကြပါစေကုန်သည်။အယမဟိယုဒနာခေင်းနသိနေသောသူပေါင်းမိကြဤမဟာပရိညေကြီးသည်အမိမိမြတ်သာတိပါရမီယေရှုသာနေထုတော်စဉ်ကုသိုလ်ခြင်းအကျွန်ုပ်တို့သည်အိဇံတေသူတစုံတစ်ခုသောပြုပါသီသာကြောင့်တသိအရာ၌တီလာခံလာသည်ကိုတို့ရှိကုန်လာသောနာမည်ယသာတိပါရမီယေရှုသာနေထုတော်စဉ်ကုသိုလ်ခြင်းအကျွန်ုပ်တို့၏သတိတေသတိအရာ၌ခါတုသူတစ်ဖက်သာတီလောက်သောချင်းရာအဖြစ်မြေရောရေပါတိလခံလာသည်ဖြစ်ပါစေတည်း